Tomo mi lawa chino tengge chino we chino tengge chino ko chino online cooking class kan ni chou lai par le chino di ne ma chino tengge chino ko yoriya khin de kwe phit de american to lo di chino pyo pya ma no chino wa american to lo pho do ga parama song ni le ameda wo chino lo ka mo go da ameda mo go da ko chino lo pa pa le hli tha me no 100 down mo 150 gram kan no ai ameda ra ma chino ko qc chino lo zawe di zon zon kan chino the pe me pi yin chino lo ka yoriya nan nyam pya ye ko zawe di zon zon kwe kan chino the pe me pi yin chino lo ka nan si mwe le anai ga the pe me ပြီးရင် ကျွန်တော်တို့က ဟင်းသီး ဟင်းရွက် အမုံ ဒါမှမဟုတ် ဟင်းခတ်မှု အနိုင်ငယ်ထည့်ပေးမယ် ပြီးရင် တကြားလေး အနိုင်ငယ်ထည့်ပေးမယ် ပြီးရင် အဲ့ဒီအရာတွေကို ကျွန်တော်တို့က ရောနယ်ပြီးရင် 15 မိနစ်ခန့် အနည်းဆုံး နှတ်ထားပေးမယ် နော် တော် အမေရိကန် တော့ အတွက်ကို ကျွန်တော်တို့က ကျက်သွန်လေး အနီရောင်လေးကို ကျွန်တော်တို့ အနီရောင် ကျက်သွန်လေး ပေးပေးလေးတွေကို ကျွန်တော်တို့က ပါပါလေး လေးထားပေးမယ် နော် 3 လုံးစာ ကျက်သွန်လေး အသေး 3 လုံးစာ ပါပါလေး လေးထားမယ် ပြီးရင် ကျွန်တော်တို့က ရေးဆေး တန့်စင်ထားတဲ့ ပူစီနံ ပါရမယ် ပြီးရင် ကျွန်တော် ပါပါ လေးထားတဲ့ ရှမ်းနံနံ ပါရမယ် ပြီးရင်ကျွန်တော်တို့ကမြေပြီးအကြက်မုံပါမယ်ပြီးရင်ကျွန်တော်အတင့်ထောင်းထားတဲ့လှော်ထားတဲ့ဆန်းဆန်းကိုကျွန်တော်တို့ကမီးအေးလေးနဲ့လှော်မယ်ပြီးရင်ကျွန်တော်တို့ကမညက်တညက်လေးကျွန်တော်ထောင်းထားမယ်เนาะအဲ့တော့ကျွန်တော်တို့ကအမဲသားကိုကင်ဖို့အတွက်ကိုကင်နီးနှစ်ခုရှိတယ်ပထမမီးကတော့ကျွန်တော်မီးသွင်းမီးပုံနဲ့ကင်မယ်เนาะမီးသွင်းမီးပုံထဲမှာကျွန်တော်ကမီးအေးလေးနဲ့ကင်မယ်နောက်တစ်ခုကကျွန
ော့မိသွေးနဲ့မိခင်ပါเนาะအဲ့တော့မိသွေးနဲ့ခင်တာကအကုန်ကြတတ်တာတယ်ပြီးတဲ့ချိန်တော့ပို့ပြီးတော့မှုေးစေတယ်ကျွန်တော်ကတော့ဒီမှာ gas နဲ့ကျွန်တော် sorry gas နဲ့လေကျွန်တော်တို့ဒီပန်နဲ့ပဲကျွန်တော်ခင်ပြမယ်ပေါ့เนาะကျွန်တော်တို့ကပန်နဲ့ခင်ဖို့အတွက်ပန် grill နဲ့ခင်ဖို့အတွက်ကိုကျွန်တော်တို့ကမိဒီဖိမကတ်တဲ့အိုးကိုကျွန်တော်အပူပေးပြီးရင်ကျွန်တော်တို့ကကျွန်တော်တို့ဟိုဘက်နှစ်ဖက်ကိုဟိုဘက်ဒီဘက်ကို80ရာခိုင်နှုန်းပဲကြောက်အောင်ခင်မယ်လုံးဝကြောက်ကြအောင်လုံးဝမခင်ဘူးတစ်ဖက်ကအယောင်လေးနည်းနည်းလေးရပြီဆိုရင်ကျွန်တော်ကနောက်တစ်ဖက်ကိုလှည့်မယ်80ရာခိုင်နှုန်းပဲကြောက်ခင်မယ်လုံးဝကြောက်အောင်100ရာခိုင်နှုန်းကြောက်အောင်ခင်ဘူးနော်ကျွန်တော်ကပြီးရင်အိုးအလွတ်တစ်လုံးနဲ့မှရေလေးအနေငယ်ထည့်မယ်ရေကိုကျွန်တော်အများကြီးမခင်နည်းနည်းလေးပဲထည့်မယ်နော်ပြီးရင်ကျွန်တော်ကစိတ်ထားပြီးသားကြက်သွေးကိုထည့်မယ်ရှင်းနေအောင်ထည့်ပေးမယ်ကုစင်းအောင်ထည့်မယ်ပြီးရင်အဲ့ဒီအသေးနံတွေကိုကျွန်တော်တို့ကရေလေးမှာကျွန်တော်အနှဲငယ်လေးနွန်းသွားအောင်မီးလေးနဲ့အပူပေးမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကအစောနောက်က80ရာခိုင်နှုန်းကကြက်အောင်ကင်ထားတဲ့အမဲသားကိုကျွန်တော်ထည့်ပေးမယ်ပြီးရင်အားလုံးအယောက်ကိုကျွန်တော်က second 30ခန့်ကျွန်တော်နှံ့သွားအောင်မီးလေးနဲ့ကျွန်တော်တို့မှုေပေးမယ်ပေါ့နော်ပြီးရင်ကျွန်တော်ကငန်းငန်းပြရေးနှစ်ဆုံးကွဲခံဇဝဲတင်ဆိုနှစ်ဆုံးကွဲခံကျွန်တော်ထည့်မယ်ပြီးရင်ကျွန်တော်ကငရုတ်သေးကိုကိုအဆက်ဘလောက်ကြိုက်တာကြိုက်တလောက်ထည့်ပေးမယ်ငရုတ်သေးအကြက်မဟုတ်ပဲထည့်မယ်နော်ကျွန်တော်ကတော့ဇဝဲတင်ဆိုတစ်စုံတော့ကျွန်တော်ထည့်မယ်ပြီးရင်တမ်းပြရေးကျွန်တော်ဇဝဲတင်ဆုံကျွန်တော်တို့တစ်စုံကွဲခံကျွန်တော်ထည့်ပေးမယ်ပြီးရင်အလုံးကိုရောသမအောင်ဖွေးလိုက်မယ်ပြီးရင်ကျွန်တော်ရတာမဟုတ်လေအနေငယ်ထည့်ပေးမယ်ပြီးရင်ကျွန်တော်ကဆန်လုံးမုံကိုကျွန်တော်တို့ဇပွဲတင်ဆိုတစုံကန့်ထည့်ပေးမယ်ပြီးရင်အားလုံးကိုရောသမအောင်မှွေးပြီးရင်အရသာလေးမြေးကြည့်ပြီးအိုးပေါ်လေးချမယ်နော်ကဲအခုဆိုရင်အမေရိကန်တုတ်လေးရပါပြီခင်ဗျာအဲ့တော့ကျွန်တော်တကယ်ချင်းလေးဒီဟင်းပွဲလေးကျွန်တော်အရန်ကြိုက်တဲ့ဟင်းပွဲလေးပါအဲ့တော့ကျွန်တော်တကယ်ချင်းလေးလှုပ်ရှားကြည့်ကြပါဆိုင်မာတင်ရောင်းလေအရန်ရောင်းလို့ကောင်းတဲ့ဟင်းပွဲလေးတစ်မျိုးပါနော်အားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ